အားလုံးပဲမင်္ဂလာပါသားတို့သမီးတို့ဒီတစ်ပတ်ဆရာမပြပြမဲ့ပုံပြင်လေးရတော့သခင်ယေရှုဟာစာရမဏေရဲ့စုံစမ်းတွေးဆောင်ခြင်းကိုခံရခြင်းဆိုတဲ့ခေါင်းစဉ်လေးပဲဖြစ်ပါတယ်ပြီးခဲ့တဲ့တစ်ပတ်ကသခင်ယေရှုဟာနှစ်ချင်းဆရာယောဟန်ရဲ့နှစ်ချင်းပေးခြင်းကိုခံရပြီးတဲ့နောက်မှာတန်ရှင်တော်ဝိညာဉ်တော်ဟာဂျုံငှက်အဖြစ်သူ့အပေါ်မှာခုန်နာခဲ့တယ်ဆိုတဲ့အကြောင်းကိုသားသမီးတို့ကြားပြီးဖြစ်ပါလိမ့်မယ်တန်ရှင်တော်ဝိညာဉ်တော်ဟာသခင်ယေရှုကိုစာရန်ရဲ့စုံစမ်းခြင်းခံဖို့အတွက်တောထဲကိုခေါ်သွားခဲ့ပါတယ်။တောထဲမှာရက်40အစားမစားဘဲနဲ့နေခဲ့ရပါတယ်။ရက်40ပြည့်တဲ့အခါမှာသခင်ယေရှုဟာဆာလောင်ခြင်းခံစားရပါတယ်။အဲ့လိုဖြစ်တဲ့အခါမှာစာရမဏေကသခင်ယေရှုစီတွားပြီးတော့သခင်ဟာကိုရောဘုရားသခင်ရဲ့သားတော်မှန်လို့ရှိရင်ကြောက်ခဲကိုမုအဖြစ်ပြောင်းပြီးတော့စားပါလားဆိုပြီးတော့သခင်ယေရှုကိုစုံစမ်းတွေးဆောင်ခဲ့ပါတယ်။သခင်ယေရှုကတော့လူသားဟာမုအဖြစ်အသက်ရှင်နေမှာဟုတ်ဘုရားသခင်ရဲ့စကားတော်မှန်သမျှအဖြစ်အသက်မွေးရမည်လို့ကျမ်းစာမှာလာတဲ့အတိုင်းဆိုတဲ့အတိုင်းပဲပြန်ပြီးတော့စာရမဏေကိုပြန်ပြောခဲ့ပါတယ်။စာရန်ဟာဒုတိယအကြိမ်သခင်ယေရှုကိုဘယ်လိုစုံစမ်းလဲဆိုလို့ရှိရင်တန်ရှင်တော်မြို့တော်ကိုခေါ်သွားပြီးတော့ဗိမာန်တော်ရဲ့အထုပ်ကိုတင်ထားပြီးတဲ့အခါမှာကောင်းကင်တမန်တို့ဟာတင်ဖို့မှာထားတော်မူသည်ဖြစ်၍တင်ဤခြေကိုကြောင်းနဲ့မထိခိုက်မခိုက်စေခြင်းကတင့်ကိုမဆချီပင့်ကြလိမ့်မည်လို့ဖော်ပြခဲ့တယ်။ဘုရားသခင်ရဲ့သားတော်မှန်လို့ရှိရင်ကိုအောက်ကိုချလိုက်ပါဆိုပြီးတော့သခင်ယေရှုကိုတင်လို့စုံစမ်းခဲ့ပါတယ်။သခင်ယေရှုကတော့ဗာပြန်ပြောလဲဆိုလို့ရှိရင်တင်းဖျားသခင်ထာဝရဘုရားကိုစုံစမ်းနှောက်ယှက်ခြင်းမပြုရလို့ကျမ်းစာလာတဲ့အတိုင်းရှိတယ်ဆိုပြီးတော့စာရမဏေကိုပြန်ပြောခဲ့ပါတယ်။စာရမဏေကသခင်ယေရှုကိုတတိယအကြိမ်ကျရင်ဘလို့စုံစမ်းလဲဆိုလို့ရှိရင်တောင်းအမြင့်ကိုခေါ်သွားပြီးတဲ့အခါမှာသူဟာဆိုလို့ရှိရင်ဒီတိုင်းပြည်ပေါ်မှာတွေ့တမျှတဲ့အရာတွေကိုသခင်ယေရှုပြညွှန်ပြီးတော့ဒီတိုင်းပြည်တစ်ခုလုံးကို၎င်းဒီတိုင်းပြည်မှာရှိတဲ့ဘုံစည်းစိမ်အားလုံးကိုလည်းငါ့ကိုဝတ်ပြုကိုးကွယ်မယ်ဆိုလို့ရှိရင်သခင်ယေရှုငါပြီးမယ်လို့သူကပေါ်ပြထားပါတယ်။အဲ့ခါမှာသခင်ယေရှုကတော့အချစ်စာရန်ငါနောက်တော့ဆုတ်တော့တင်းဖျားသခင်ထာဝရဘုရားကိုပဲကိုးကွယ်ရမယ်။ထိုဘုရားသခင်ကိုပဲပြောဖို့ကိုးကွယ်ရမယ်ဆိုပြီးတော့သခင်ယေရှုကစာရမဏေကိုပြန်ပြောခဲ့ပါတယ်။အဲ့ဒီနောက်မှာစာရမဏေဟာသခင်ယေရှုထံမှထွက်သွားပြီးအခါမှာတော့ကောင်းကင်တမန်တော်ဟာသခင်ယေရှုစီချင်းကလာပြီးတော့သခင်ယေရှုကိုကြွေးဝဲပြုစုခဲ့တယ်ဆိုတာကိုတမန်ကျမ်းစာပုံပြင်ထဲမှာရေးသားထားတာကိုတွေ့ရပါတယ်။ဒါကြောင့်မို့ဒီကနေ့မှာသားတို့သမီးတို့လည်းဆက်ဆံမတို့အစနေ့ရက်အစဉ်တိုင်းမှာစာရမဏေဟာကိုယ်စီမှာလိုအပ်နေတဲ့အရာကိုတန်းတနေတဲ့အရာအဖြစ်ကိုကိုစုံစမ်းတွေးဆောင်နိုင်တယ်ဆိုတာကိုသာသမီတို့အမှတ်ရစေဖို့အတွက်ဆရာမကနေပြီးတော့ဒီနေ့ဒီတမန်ကျမ်းစာပုံပြင်အဖြစ်ပေါ်ပြလိုပါတယ်။ရောက်စီတိုင်းဖျားရှင်ကောင်းချီးပေးပါစေ။နောက်တစ်ပတ်ဒီမှာလည်းဘယ်လိုပုံပြင်လေးတွေကြားရမလဲဆိုတာကိုညွှန်လင့်စောင့်စားကြည့်ကြပါစို့နော်။အားလုံးကိုကျေးဇူးတင်ပါတယ်။ Bye bye